အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းတင်ကချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းတင်ကချန်နယ်ကနေဒီနေ့ပြန်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးရန်နိုင်ထွန်းရဲ့ဝါဆိုလအတွက်အကောင်းဆုံးရတရားအစီအစဉ်ကြီးကိုတင်ဆက်ပြီးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းတင်ကချန်နယ်ကို subscribe မနေရသေးဘူးဆိုရင် subscribe နေပြီးအားပေးတော့ကြပါအောင်ခင်ဗျာ like ရန် share လေးလည်းလုပ်ပေးတော့ဖို့မမေ့ကြပါနဲ့နော်အားလုံးတော့ချစ်မိစေချစ်ပြန်ပေါင်းစိတ်ချမ်းသာခြင်းကိုကြမှာခြင်းနဲ့ပြည့်စုံကြပါစေလို့လဲကျွန်တော်တို့ရဲ့မင်းတင်က channel ကနေဆုတောင်းမြတ်တာပို့သလိုက်ပါတယ်ခင်ဗျာခဲ့ခုဆက်လက်ပြီးတော့ဆရာကြီးရန်နိုင်ထွန်းရဲ့တနေ့တလားတာသောကံကောင်းစီရန်ဝါဆိုလာမှာပြုလို့ရမယ်ဝါဆိုလာပြည့်နေမှာပြုလို့ရမယ်အထူးရေတရားကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးတော့ကြပါအောင်ခင်ဗျာဟိုတင်ဆက်ပေးနေတာကတော့ကျွန်တော်တို့ရဲ့မင်းတင်က channel ကနေတင်ဆက်ပေးနေတာပဲဖြစ်ပါတယ်ခင်ဗျာမင်္ဂလာပါခင်ဗျာဆရာကတော့ပုံနဲ့တော့ဘေးတင်ဆရာရနိုင်ထွန်းရန်ကုန်မြို့တော်ကဖြစ်ပါတယ်ဆရာထပ်ဘေးတင်မေအပရိသတ်ထမင်းရှင်ခုနှစ်သားသမီးအားလုံးကိုစိတ်နှဖျားကြားမှချမ်းသာတော်မူကြပါစေလို့ဥစွာပဒမနှုတ်ခွန်းဆက်သအပ်ပါတယ်မင်္ဂလာပါဆရာရဲ့ဘေးတင်မေအပရိသတ်ထမင်းရှင်များမင်္ဂလာပါကျွန်တော်များပုံနဲ့တော့ဘေးတင်ဆရာရနိုင်ထွန်းရန်ကုန်မြို့တော်ကဖြစ်ပါတယ်ဆရာအရှိရဲ့အိမ်နောက်ရဲ့ကြားမာရေးစီပွားရေးလူမျိုးများကိုတွေ့ဆက်ဆစ်ဆက်ပြီးဧည့်စင်နေများဆွေးနွေးဟောပြောပေးလျက်ရှိပါတယ်။ဆရာရဲ့အခုလိုက်တွင်ခြင်းက2023ခုနှစ်ရှစ်လပိုင်းဩဂတ်စ်လတရက်နေ့အင်္ဂါနေ့မြန်မာတက္ကသိုလ် 1380ပါခွန်နဲ့ဒုတိယဝါဆိုလာပြည့်နေ့ဓမ္မစัจจအခါတော်နေ့အိမတန်နေသူနေမြတ်မိမိတို့နေအိမ်မှာလာပြည့်လာပွဲများနေစဉ်အပတ်စဉ်ကျွန်တော်များပုံရတော်ပြီးတဲ့ဆာယာနိုင်ထုတ်မိမိတို့နေအိမ်၌ကံပွင့်နတ်ပွင့်လုံငန်းစီပွားတို့အတွက်ကြတိအားကောင်းလေသည်တင်ပြရင်းပေါ်တော့ဆရာရဲ့ပေတယ်မဲ့အပရိသတ်ထမင်းရှင်များဥဇောပတာနိုင်စေဖို့တင်ပြပေးသွားမယ်အစီအစဉ်လေးဖြစ်ပါတယ်2023ရှစ်လပိုင်းတရက်နေ့မနက်ခင်းများလာပြည့်နေ့ဒုတိယဝါဆိုလာပြည့်အင်္ဂါနေ့များမပြတ်မပတ်ဆောင်ရွက်နိုင်စေဖို့ပေါ့နော်အင်္ဂါနေ့ဒါကတော့လူဝဲဝိထုံဝင်ထောင်နဲ့တရားချက်ပေါ့နော်ဒါတော့52ရက်ဆရာသုံးထားတယ်ဒါတော့1000ညာပေါ့နော်ထောင်တရားချက်ဝိထုငွေပေါ့နော်ဒါကတော့ရញ្ញံခောက်ဆွဲထုတ်တို့ရញ្ញံရှင်ဆက်တို့စသဖြင့်တထုတ်ပေါ့နော်ခောက်ဆွဲထုတ်လေးကြတယ်ဆရာရဲ့ဒီလိုက်လေးကိုလာရှယ်ပေးဖို့ဆရာအနေနဲ့မြတ်တော်ရက်ခံပါစေမိမိတန်ခါချင်းမိတ်ဆွေညီကိုမာရမဆွေမျိုးသားချင်းများဆရာရဲ့ဒီဗီဒီယိုဖိုင်လေးကိုကြည့်ရှုဆောင်ရွက်စီမံနိုင်စေဖို့မိမိနဲ့တကွပေါ့နော်ဒါဆိုလို့ရှိရင်ညီဘက်ဆံတပတ်ကံပေါ့ငါးချက်သား30သားညီဘက်ဆံထုတ်တထုတ်လှုပ်ပေးလဲရဒါကတော့ကော်ဖီတစ်ခွက်နော်ဆရာလာဖေးတို့အစနွားနိုးတို့မရဘူးခင်ဗျကော်ဖီပဲဖြစ်ရမယ်သူ့အတိတ်သူ့နမိတ်တွတ်ချက်စီမံပြီးတော့စီမံပေးတဲ့စင်ရင်နဲ့မိမိတို့နေအိမ်မှာကံပွင့်လက်ပွင့်ပူဇော်ကစီပွားစာတာတို့အောင်မြင်ဖို့မိမိနေအိမ်ဖျားကိုကဲ့လို့ပူဇော်ခြင်းဖြစ်ပါတယ်ဒါတော့ကော်ဖီလေးပေါ့နော်မပူမအိမ်လေးတစ်ဖက်ဖြော်ပြီးတော့ကဲ့လို့ပေးရမယ်မြေဘက်ဆံတပတ်ကံမြေဘက်ဆက်အဲ့ဒီမြေဘက်ဆံပေါ့နော်မြေဘက်စိမ့်တော့မရဘူးကြော်ပြီးလှော်ပြီးသားမြေဘက်ဆံမှကြမယ်အဲ့ဒီမြေဘက်ဆံကပြောမယ်ဆိုလို့ရှိရင်ငါးချက်သား30သားကြော်ပြီးတော့ဟာလာဒီပြောမယ်ဆိုလို့ရှိရင်ပကံများနဲ့တင်ပြီးကတ်လူပူဆော်ပေးရမယ်။နဲသည့်များစီကတော့ပါတနာပေါ့နော်။ကတ်လူပူဆော်ရှင်ကတော့လာပြည့်နေ့မနက်ခုနှစ်နာရီနဲ့9နာရီအတွင်း9နာရီထက်လည်းနောက်မချစေနဲ့ပေါ့နော်။ကတ်လူပူဆော်ပေးပေးဖို့ဆရာအနေနဲ့မြတ်တာရက်ခံပြားစေနော်။တကယ်လို့အကြောင်းကြောင့်နဲ့ဘန္နာပိုင်းမှာမအားမလတ်ဖြစ်ခံရင်အခုပေါ်ပြပါအတိုင်းညလာပြည့်နေ့ညခုနှစ်နာရီနဲ့9နာရီအတွင်းကတ်လို့ပူဇော်မယ်မနက်ပူဇော်ထားသည်ပဲဖြစ်စေညမှပူတော်သည်ဖြစ်စေလာပြည့်နေ့တညတာ
มีมีโดเนอิงพยาเซนตะเนียเพกาวยินชีเยพยาเซนออกซะเปะตะคุกุเตนูเสียมาเตนูปูซอทาปิโดพลาสติกกงซะเปะคงโดมาเนาะตัญญาตาตัญญาตาปอเนาะตัยยะตาตัญญาตาปูซอทาปิบาอะคุเสียพอพระละอตัญญานาไตพอเนาะกอพีดิตะควะยันยันชะสะตะทุงเยบะสันจ่อพอเนาะตะปะกาหน่วยลุงหน่วยหุยทุงหน่วยกา ตะถาวเนี่ยเตยาจั่นดีโลกะหลุปูซาปิโลရှင်ลาปิจ่อตะยันนี่มันน่ะเข็มยาซ้อนซ้อนน่ะขาจ้าโลရှင်ตะเนี่ยเพ่งวยวิถุเมเบซันจ่อตะเนี่ยเพ่งดียันยันชะซัดโตเนาะขอซวยทุบโตดาริโหไปหลุไปปอฉันซัดปอเนาะจาซาขอซวยได้ยะเลยปอเนาะดีโลปาเพ่งทุบนี้ดิเพ่ยอ่ะเลยปอเนาะดาลีดิแท้ติก็หลุไปบาเนาะไปนี่หลุว่ามะเลยสุยิง อปุลาเมดุติยะวาโสลาภิฤตมิมิโตเนไอ้มาลงงานไกงานสีปะลัลละบารุอ่องเมสิยิอะตั่วมะเปญมะกั่วกัดโลปูซอเป้เป้โบจันนอมยาพุ่งแนตอปิเรสายันไลทั่วอะทุเมตตาจักขันพยาสีเนาะยุ่งยุ่งจีจีกัดโลปูซอเป้เป้บามวยเยเจเกษายัตติละเป่งเนดาเรไอ้ทวินอเซมะปีเดเกษายัตติมาอ่องเมเมลงงานยิป้ายสัญญา สิปวายปายสัญญาลောက်ส่องมุโรณะปัตตปิรอ่องเมมะอาจารย์สีดียีเวจัตติลงงานยีดีนิตาสุยีดีตะเนียภิเวเจกฤษะยะจองยีเวเยกฤษะลาเสลาเสนิสสะส่องยะนิเดลောက်อารีอิมัตตะอ่องเมมะเมกันสาตะกันนิเนดาดิกันป่วยเมเวเจกฤษะยะติอ่องเมมะอะเขเขดิจ่อรวะหน่ายยะเมมิมิเนเอมะยุ่งยุ่งจีจีมะเปญมะกั่วลาภิเนโกส่องยะหน่ายเสโพ จำนวนยาคงเนี่ยต่อไปเรื่อยๆยานในทุ่งอีลาปีนี้สิ่งสิ่งมาพิลล์อัตโต้วิทุลูกเวดีดีปอนอลาปียาโรในอิมิตาสุตาวต้องรู้และพิสิอโกรงไปลุลุและยาเรสติเลมันและพิพิเนาะจุยบกาเนาะจีบกาซาเตเพมีดีบกามิโยซาตุและมัสโซกัลลุปูซอลุยาบาเรอธิการอโยโยจีจีมาเปียมากกว่า ສ່ອງແລະຫນາຍເສີພຸສຍານີ້ແລະອທຸເມດຕາຍັກຂັນພະຍາສີຈົນນໍຍາປົ່ງແລະຕໍ່ປີດິນສາຍານໃນທົ່ງຍານກູຍູດໍມາອທຸເມດຕາຍັກຂັນພະຍາສີດໍມະສັດຈະອຂາໂຣນິມາປຽມະກວັນມິມິໂຕໃນອິນໄນສ່ອງແລະຫນາຍຈາບາສີສຍາຍະດຸດຍະວາສຸລາພິນິອິງການິຕຽຊິດລະ 2023年8月，麦地南门来了呀，麦地没生那呀，谁看到？谁也碰那把撇的，东家哥、林家楼、东家东家李坤的，看阿龙抢的丁阿龙哥，大家相互杀断人家南家把的，麦那哥那嘛，伢那伢那一天，谁也没生困难，大家都要看家嘛，看啥大哥，虽然好表皮的是吧的，谁也别的那拉看了。 ซวยเนี่ยฮอบเปาะตอนี้เยไล่สาไปในยงค้างกาตาเกตเจ้าต่ายมาต่ายกัปปิตัลมักกะเปเอเซติงาไตนาปะเนียเนี่ยขอปะมาอียะปะดาวปုံမျိုးเนี่ยมาเสียอนีเนี่ยพระเนี่ยตาตมิโรยิกัญจามากันสาตาฮอสตันโกซวยเนี่ยฮอบเปาะไปในสิบาเลยอาชีอิงนองยิจามายิซีปวายิลุมุยิอเตเสยเสียแท้ไตเมซวยเนี่ยเมียนนายจาบาเลย ลาพีเนโกโยโยจีจีมาเปียมะเปะส่องแยกนายจาบาสีเนาะเสียยะดีวิดีโอไฟล์นี้โกอัญญาตุงาไม่สวยมรมาตาเจนสวยมโยตาเจนญีโกมรมามะตุยเมียนส่องแยกนายสีโกไลน์แอนเชลีอะทุส่องแยกไปไปบาโลเมตตาทัศน์ยักขะพยาสีขะมะโกเซ็งญะพยาจ้ามาจ้าตอรอบูจาบาสีงวยยีจีอะเขเขเมียอัญญะโซ ปีเลนนายจ้าบาสีโลอุทุอุทุสมมกสุตองเมตตาอุทุโพตาอัปปาระเคะเนี่ยคนเนี่ยตามอ่าโลยสันนามาพิวานะจ้าบาสี